driver တွေ့ရောတွေ့တော့သူကဘလို့စေးထိုးလဲဆိုတော့ကျွန်တော်မင်းအဲ့ဒါမရဘူးငါတို့ဒီမှာပြီးရင်စင်ကြီးတွေရရအောင်မင်းအဲ့ဒါကိုပြန်ကရော့ရမယ်သူအရှိကသူကကန်လာကန်ပြီးအဲ့ဒီကလက်ရိုက်တဲ့ဟာလေးကျွန်တော်ထိုင်ကရော့ရတာဒီကန်စာတာရဆိုရင်ဒီကညမတရွာလာတဲ့ဆရာတူရဲ့တပည့်နဲ့ဖူးစာစုံပြီးညားမယ်ကေမြင့်နေဗျာမင်းယူလာစမ်းဒီကောလာပြီးတော့ခုဆိုးကြလိုက်ခေါမနေနေတော့ဘူးတော့ခမည်းတော်ရဲ့မှာမလှုပ်နိုင်တော့ကျုပ်တို့ချုပ်ထားလိုက်ပြီโอเคအားလုံးပဲမင်္ဂလာပါကျွန်တော်ကတော့အလင်းသက်ပါအာနုပညာလောကရဲ့စာဝင်လာတော့အာကျွန်တော်ကမျိုးရိုးလုံးဝမရှိပါဘူးတမန်အစိမ့်ပေါ့အစိမ့်တက်တက်ပါပဲအဲ့ဒါကနေပြီးတော့ကျွန်တော်ဝင်ဖြစ်တာဝေးတင်တန်ရင်နဲ့ကျွန်တော်ကရုံးစည်းရေးပေါ့အစိုးရဘဏ်တစ်ခုမှာကျွန်တော်ရုံးစည်းရေးလုပ်နေရင်နဲ့အဲရုံးစည်းရေးဆိုတော့နည်းနည်းအချိန်လေးကနည်းနည်းလစ်တယ်လစ်တော့အာနဲ့အဲ့ကာလာမှာကျွန်တော်မော်ဒယ်တင်တန်းတော့တက်လိုက်တာပါ style and model style and model ပေါ့အမှဆရာချွန်လည်းပေါ့သူရှိမှတင်တန်းတက်ပြီးတော့အဲအဲ့ရနေမှာ model ဆလုပ်ပြီးတော့နည်းနည်းလေးနီးစပ်လာတာပေါ့အဲ့လိုဝင်ပြပါလားဟိုပေါ့ model လုပ်ပြီးတော့ကျွန်တော်ဆရာချွန်လည်းရှိရနေပြီးတော့ဟိုအလုပ်ထွက်လိုက်တယ်ပေါ့ထွက်ပြီးတော့ကျွန်တော်ကိုဘယ်လိုပြောမလဲဘာမှမလုပ်တော့ဘူးဒီတိုင်းပဲနေတယ်နေနေမှနောက်ပိုင်းတေးဥဆောင်တင်တန်းလေးတစ်ခုတက်တယ်တက်ပြီးတော့အဲနောက်တော့အမာဒီ4ပေါ့ဒီတေးဥဆောင်အစ်တစ်ခေါ်တယ်ဆိုတော့ရှောက်လို့အောင်တီးတော့အားနဲ့ကျွန်တော်ဝင်ရှောက်ဖြစ်တယ်ရှောက်တော့အဲအဲ့ရနေရွေးခံပြီးအမာဒီ4နဲ့လက်တွဲလို့ဖြစ်တာပါအာ modeling လက်လျှော့လိုက်တာတော့မဟုတ်ဘူးကျွန် modeling ဖြစ်ချင်တာမဟုတ်ဘူးပေါ့အဓိကအဲ့မှာဟိုဘယ်လိုပြောမလဲကိုကအစိမ့်တက်တက်ကြီးဖြစ်နေအစိမ့်တက်တက်ဖြစ်နေတော့တေးဥဆောင်တင်တန်းလည်းမတက်ဘူးသေးဘူးမတက်ဘူးသေးတော့ဒီဟိုပေါ့ရုံသွားရုံပြန်မှာအဲ့ဒီ model တင်တန်းရှိကနေဖြတ်ဖူးတာဖြတ်ဖူးတော့အော် model တင်တန်းဆိုပြီးတော့အားနဲ့တက်လိုက်တာတက်လိုက်တော့အဲ model တင်တန်းတက်ဖြစ်သွားတော့ပေါ့အဓိက model ပိုင်းကိုအဲ့လိုမျိုးအဲအဲ့လိုနည်းနည်းပေါ့အဲ့လိုမျိုးမကြွမ်း model ပိုင်းကိုတိတ်ဝါသနာမပါဘူးပေါ့အဲအဲ့လိုမျိုးဒါပေမဲ့အဓိကကိုလှုပ်ချင်တာတေးဥဆောင်တေးဥဆောင်ကြမှာအားကြောင့်မို့ model ကိုအဲမလှုပ်မကြွမ်းကျင်တာလည်းပါတာပေါ့ model လှုပ်တာတိတ်ပြီးကိုမကြွမ်းကျင်တာလည်းပါတော့အားနဲ့ရက်ပြီးတော့မလှုပ်ဖြစ်ပြီးတော့မှနောက်မှတေးဥဆောင်တင်တန်းတက်ဖြစ်ပြီးတော့လှုပ်ဖြစ်သွားတာပါအဲစေတလုံးမဖုံးပေါ့စေတလုံးမဖုံးကမင်းစိန်ဆိုလို့ရှိရင်အဲကျွန်တော်အဲ့လိုပဲတည်ကြတယ်ပေါ့မြင်လိုက်တာနဲ့ကျွန်တော်နာမည်အရင်ကိုမသိဘူးမြင်လိုက်တာနဲ့ကျွန်တော်မင်းစိန်ဆိုပဲတည်ကြတယ်အဲမင်းစိန်ဆိုပြီးခေါ်နေရင်းနဲ့မှာနောက်တော့မှာနာမည်ကဘယ်သူလဲအဲ့လိုပြန်မေးရတယ်ပေါ့အဲအဲ့လိုလေးဖြစ်ပါတယ်ဟုတ်အဲ့ကားပေါ့အဓိကကတော့အဲ့ဒါပါပဲဟုတ်ခမရောက်တကယ်ထူးဆန်းတဲ့ပညာရဲ့ကိုပြတယ်ဒီမှာကြည့်ရအောင်ကိုမင်းစိအတော်ဆွမ်းတာပဲဗျာတတော်ရှိမဟုတ်ရပါဘူးဗျာခုံဒူးနဲ့ပင့်မိလိုက်လို့ရှော့ကျသွားတာပါဟာအဲအဲ့ကပါဝင်ဖြစ်သွားလဲဆိုတော့ဒါကျွန်တော်တို့ MRD4 ပဲပေါ့နော် MRD4 ကကျွန်တော်တို့အဲ driver တွေအဲ driver တွေဒီကျွန်တော်တို့ talent center လူကြီးတွေပေါ့အဲသူတို့နေရာမှာတစ်ဆင့်ဒီနေရာဒီနေရာလေးကိုပေါ့မင်းလှုပ်ပေါ့ကွယ်လှုပ်ပေါ့အဲမင်းနဲ့လိုက်မယ်ထင်တယ်ဆိုပြီးတော့သူတို့ကနေရာရွေးချယ်ပေးတဲ့အတွက်ကျွန်တော်လှုပ်ဖြစ်သွားတာပါဟုတ်အမှတ်တရတော့ဟောပေါ့အဲရှူတွင်နောက်ကွယ်မှာဖြစ်ပြတဲ့ကိစ္စတခုပေါ့အဲ့ဒါပါလဲဆိုတော့အဲ့ဒါပါလဲအဲဟောပေါ့ရှူတင်မှာရိုက်ခံနေကြတယ်လို့ကလပ်နှိပ်တဲ့ဟာလေးလေအဲဘာအရှင်းဆိုတောက်ဆိုအဲ့လိုနှိပ်တဲ့ဟာလေးရှိတယ်အဲ့ဒါလေးကကျွန်တော်ဘေးနားမှာချထားတာအဲကျွန်တော်ရဲ့ကိုကျော်ထက်ရဲ့အဲ့ပေါ့မောင်ဖုံးရဲ့ပေါ့အဲ့လိုမျိုးထိုင်ရိုက်ဖို့မရိုက်ခင်မှာထိုင်နေကြထိုင်နေကြရှင်အဲ့ဒါလေးကကျွန်တော်ဘေးကိုချထားချတော့ကျွန်တော်အဲ့ဒါကိုကြည့်ပြီးတော့အဲ့တုန်းကလည်းကျွန်တော်ကခုမှဘယ်လိုပြောမလဲရိုက်တာလဲတက်တန်းမရင်သေးတော့နားမလဲဘောအားလေကဘာလုပ်တာလဲဆိုတော့အရန်တိကျင်တာတိလာတိကျင်တော့အဲ့ဒီကလကလေးကိုယူတယ်ယူပြီးတော့ထောက်ဆက်လုပ်ပြီးမေးတာကိုကျော်ထက်ပေါ့အဲမှာကိုကျော်ထက်ပေါ့ तू ကကိုထက်စီညာဆိုဒီဟာလေးကဘာလုပ်တာလဲဘောဒီမှာရေးပြီးပြပြီးအဲ့လိုထောက်လုပ်တာလို့ဒီတိုင်းပြလို့မရဘူးလားဘာလို့ထောက်လုပ်တာလဲဘောမေးတာမေးတော့ तू ကနေပြီးတော့ဩညီလေးကလည်းအဲ့ဒါအဲ့ဒီလိုလဲ तू ကထောက်ဆိုလုပ်ပြတယ်လုပ်ပြတော့ဘာလို့လုပ်ပြလဲဆိုအဲ့အတန်နဲ့အဲ့ audio ဖမ်းဖို့အတွက်အတန်ကိုလုပ်တာတဲ့အဲ့နဲ့ကျွန်တော်ဩဟုတ်လားဆိုပြီးတော့အဲ့အတန်လေးကိုထောက်လုပ်လဲလုပ်ပြီးတော့ driver တွေ့ရောတွေ့တော့ဟာသူကတရှူတင်လို့ကကျတော့မင်းစိတ်မှခေါ်တာဟုတ်ဟာမင်းစိတ်မင်းအဲ့ဒါမစော့ရဘူးအဲ့ဒါစော့လို့ရှင်ဘယ်လိုပြောမလဲစင်းမကြဘူးဗျာစင်းမကြဘူးဗောလုံးဝအဲ့ဒါကိုသွားစော့လို့ရှင်အာရရမဲ့စင်းနေအခက်ခဲဖြစ်တယ်အာနှောက်ရှက်မျိုးဖြစ်တယ်ဗောဗျာဟိုရိုက်ကူးရေးအစင်မပြေဘူးဗောအဲ့လိုဖြစ်တာအာမသိဘူးလေလို့မသိဘူးဆိုအာကျွန်တော်အဲ့ဒါစော့အာနဲ့အဲ့ဒါကိုသူကဘယ်လိုစေးထိုးလဲဆိုတော့ကျွန်တော်မင်းအဲ့ဒါမရဘူးငါတို့ဒီမှာပြီးရင်စင်းကြီးတွေရရအောင်မှာမင်းအဲ့ဒါကိုပြန်ကရော့ရမယ်ပြန်ကရော့ရမယ်ဆိုအော်ဟုတ်လားဆိုအာမသိဘူးညာရှူတင်မှာအကုန်လုံးကဝိုင်းကြီးနေကြောအမသိဘူးဆိုအေးဘောဆိုကရော့ဆိုအရှိရသွားကင်လာကင်ပြီးအဲ့ဒီကလက်ရိုက်တဲ့ဟာလေးကျွန်တော်ထိုင်ကရော့ရတာအဲ့ဒါကိုတရှူတင်လို့ကဗီဒီယိုရီကော့ယူလာတာယူပြီးတော့အမဝိုင်းကြီးရည်နေကြတာမသိဘူးအဲ့ဒါနဲ့ကရော့လိုက်တော့အဲ့ဆိုရပြီပေါ့နော်ဆိုတော့သူကအဲ့ဒါနဲ့အဲ့ထဲကနေပြီးတော့အဲဗာလဲ
အကူကြီးတယောက်ပဲလူပြောလို့ခေါ်တဲ့အကူအဲ့ကူရအဟောက်တာပြီးတော့တော်တော်တော်ထလှုပ်ပြရွေးပြီးထလှုပ်တာလှုပ်လဲလှုပ်ပြီးတကယ်ဗျာအဲ့နေ့ကျတော့အဲ့မှာနိုင်စင်းရိုက်လဲရိုက်ကောညဘက်အော်လုံးဝဗာလဲအကြီးလှဲတွေဘာညာအဲ့လိုမျိုးတေချာအကြီးရမ်းရမယ့်ဟာမှာအမျိုးမျိုးအခက်ခဲဖြစ်တာအာဟိုအတန်ပါလို့ပြန်ရိုက်ဘာလို့အမျိုးမျိုးအခက်ခဲဖြစ်တာအဲ့လိုမျိုးတကယ်အဲ့ဒါလေးတော့အမှတ်တရပါပဲကျွန်တော်လည်းပူထူသွားတာပေါ့ကိုကြောင့်အာပြက်ပြီလားဗာညာဆိုပြီးတော့ဟုတ်ကဲ့အမှတ်တရကြီးပါပဲမဟုတ်ဘူးအဲ့တခုပဲကျွန်တော်ခံလိုက်ရတာအဲ့တခုပဲကျွန်တော်ခံလိုက်ရတာဘာလို့ဆိုကိုမသိရဲ့အပိုင်းဖြစ်သွားတာဟုတ်မသိရဲ့အပိုင်းတော့ဆော့မိတော့အဲ့တခုပဲကျွန်တော်ခံလိုက်ရတာအကျန်တဲ့အချိန်ကတော့မရဘူးအဲကျွန်တော်တို့ driver တော့မနေဘူးကြည်နဲ့ချောင်းနဲ့ driver နဲ့ကျွန်တော်ဆိုလို့ဆရာတပည့်ဆိုပေမဲ့သူကြည်နဲ့ तू ကလည်းကျွန်တော်ချောင်းနဲ့ကျွန်တော်လည်းသူ့ကိုချောင်းနဲ့ဘယ်လိုချောင်းလဲဆိုတော့ဘယ်လိုပြောလဲ तू ပြောခံရမယ့်ဝင်နေဝင်လာရင်ကျွန်တော်ကလည်းသူ့ကိုပြောချောင်းတယ်အဲ့လိုမျိုး shooting မှာပေါ့အဲ့လိုမျိုးကျွန်တော်ရှိရင်ပျော်ရတယ်လို့အဲ့လိုပြောကြတာပေါ့အဲ့ဘာလဲ driver ကလည်းအဲ့လိုရှိရင်ပေါ့နှစ်ယောက်နဲ့တော့ပြန်လည်စနေရပေါ့ तू ဆိုလဲချောင်းနေဘယ်တော့မှကျွန်တော်ကရိုက်ပြီးလို့ရှိရင်ဆရာအဆင်ပြေလားရလားတော်မမီနဲ့မီးလို့ကတော့တလွဲပြောမှာအာပောက်ကြရတယ်ပြောတာပြောချလိုက်တာပြောချလို့လူကစိတ်သက်ပါကြာတော့အဲ့တော့ဘယ်တော့မှမမေဘူးသူမမေဘူးရိုက်ပြီးကိုယ့်ကိုညင်နေတယ်အဲ့လိုညင်တခါကျရင်တော့နောက်ကနေတိတ်လေးတော့နားထောင်တယ်အဲ့လိုပြောအဲ့လိုမျိုးရှိတယ်သူကလည်းမရဘူးလင့်လေးတို့ပြောတာပြောတာဖဲ့တာအဲ့လိုမျိုးပေါ့ရှူတင်မှာတော့အလုံးကပြောဖို့ကောင်းပါလေစီတလုံးမှဝင်ရှူတင်အဲ့တခြားရှူတင်ကတော့ကျွန်တော်တို့ရှူတင်ကိုလာကြည့်ပြီးတော့အာဒီရှူတင်ကလုံးဝပြောစရာကြီးဆိုပြီးတော့ပြောကြတယ်အာစေးထိုးခဲ့ဆုံးကတော့ဆုံးပါတဲ့လူဆုံးတဲ့တော်တော်များအတိကတော့အဲ့ driver ရဲ့အဲ့ make up ဆရာတွေသူတို့ပေါ်စေးတို့ခံရတာပါလေသူတို့ရန်ခင်ဖို့ကောင်းပါလေဟုတ်သူတော်ကတခါတည်းကျွန်တော်စတာခံရတယ်ပေါ့အဲအကြောင်းကိုပါတော့သူကတော့သူ့ style နဲ့သူရှေ့ကနေလှုပ်ရတာပေါ့ကျွန်တော်ကတော့အနောက်ကနေပေါ့ဘယ်လိုပြောမလဲနည်းနည်း character စုံတယ်လေစုံတော့မျိုးစုံလှုပ်ရတာပေါ့တခါတည်းဆရာလှုပ်လိုက်တခါတည်းမျက်ခွက်ပြောင်းလိုက်တခါတည်းအဆူခံလိုက်ပေါ့အာစုံမဲပေါ့အဲ့လိုမျိုးတော့နည်းနည်းလိုက်လှုပ်ရတာပေါ့ဟာခမရမိုးဆိုးမှဖြစ်နေတဲ့ game ပဲဗျဆမ်းမပူပါနဲ့ဗျာနောက်ထပ်ယောက်ျား3ယောက်ကိုထက်ရအောင်ပါရှင်းလေဘာကြီးလျှောက်ပြောနေရလဲ तू อ่ะအပြိုကြီးရှင်ပုံမစိုင်ကြီးပြောလိုက်တာနဲ့ဟိုမှာအပြိုးရောင်ရှောက်သွားပြီဗျာအဲဘယ်လိုဆက်လဲဆိုတော့ तू อ่ะသူ့ဆရာဖုန်းလို့ခေါ်လို့ရတယ်အမြန်ခေါ်ရင်မကြိုက်ဘူးဟိုအမြန်ခေါ်ရင်ခေါ်ကြည့်ပါဦးအားလုံးဒီတိကျင်ခေါ်ကြည့်အဲ့ဆရာဖုံးအမြန်ခေါ်ကြည့်အမြန်ခေါ်ကြည့်ရင်ထွက်လာတဲ့ဟာကို तू အရန်ကြောက်တာဟာရောင်ငေါ့အမြန်မခေါ်တဲ့အမြန်မခေါ်တဲ့ तू ပြောတယ်အမယုံအမြန်ခေါ်ကြည့်လိုက်ဆရာဖုံးဆရာဖုံးအမြန်ခေါ်ကျုပ်ကိုလွမ်းလို့ငုံနေရလားဆရာဖုံးရယ်ဆရာဖုံးဒီကလေးငိုတယ်မေးတေးလားမသိဘူးဟောမေးရတယ်မဟုတ်လားပေါ့အဲထူးထူးဆန်းဆန်းတော့မကြုံဘူးဗျအဲကျွန်တော်အဲ့ဒါ behind the scene မှာလည်းဖြေဘူးတယ်မကြုံဘူးဆိုတာဘာလို့လဲဆိုတော့ကျွန်တော်နှိမ့်ရန်ဖျားရှိခိုးလို့လားမသိဘူးနှိမ့်ရန်ဖျားရှိခိုးလို့မသိဘူးကျွန်တော်တရေလည်းမမြည်ဘူးဘာမှလည်းမမြည်ဘူးပေါ့မကြုံဘူးကြုံအဲ့လိုမျိုးမကြုံပါဘူးကာရီလာနဲ့ပတ်သက်ပြီးတော့ကြုံတွေ့ရတော့မရှိဘူးဗျဒါပေမဲ့ဟိုပေါ့အဲ့ဒီအချိန်ကတော့ဒီဇင်ဘာပေါ့ A-line ဖြတ်တယ်ဆိုတဲ့အချိန်ပေါ့အဲ့ဒီအချိန်မှာရရတော့ဆိုတော့ကျွန်တော်တို့ဝတ်ထားတဲ့အင်ဂျီကလည်းပပလေးလीပပလေးဆိုတော့ဟိုဘယ်လိုပြောမလဲအရန်အေးတာညာဆိုလို့ရှိရင်နှွေးတွေဝတ်ထားလို့လည်းမရအောင်အာအေးတာအေးတာပြီးတော့တညာလုံးရရတဲ့အစင်းဆိုလို့ရှိရင်အဲဆရာဖုန်းကကျွန်တော်အိတ်ငှက်ကြတာတညာလုံးရိုက်ရိုက်နေအိမ်ကအိမ်ကလုံးဝအိမ်ငိုက်တာအာစတင်နေစင်းသူအဲ့လိုမျိုးညာဘက်ဆိုအတကုံရိုက်ရတော့လေတော်တော်များများအေးတဲ့တန်တော့ခံရပါတယ်ဟုတ်အာသူနဲ့ဒီကာရိုက်တာနဲ့ကတော့လုံးဝအံဝင်ဝင်ကြဖြစ်တယ်ဘာဖြစ်ဆိုအပြင်မှာလဲသူကအဲဘယ်လိုပြောမလဲစကားနဲ့တာလားသူကသူအေးစေးစေးအဲ့လိုမျိုးအဲ့ထဲမှာလဲဆရာပုံစံဆိုတော့အဲလိုက်တယ်လိုက်တယ်ဘာဖြစ်ဆိုတော့သူကစကားပြောရင်လည်းအဲ့လိုမတူးမကျေလေလေသူစတိုင်အဲ့လိုအဲ့လိုအဲ့လိုဆိုတော့တကယ်လိုက်ပါတယ်ဟုတ်နင်းစေမိန်လာအားနေအိမ်နေတာတရားထိုင်မှာဆိုတော့လည်းမဟုတ်ပတိစိတ်ဆိုတော့လည်းမဟုတ်ပြောင်းမတို့ဘီရင်ပညာမှာတမာရေးရှိဖို့လိုအပ်တယ်ကွာ